လောကလူတွေဟာကိုယ်ခန္ဓာကိုယ်မှာဘာတွေရှိတယ်ဆိုတာစဉ်းစားခဲ့တယ်ပေါ့နော်စဉ်းစားခဲ့တယ်ဘာတွေရှိတယ်ဆိုတာသဘာဝတရားကိုစဉ်းစားခဲ့တယ်လူတွေဟာအများအားဖြင့်မျက်စိကမြင်တဲ့အာယုံကိုစဉ်းစားနေတယ်နားကကြားတဲ့အသံကိုပဲစဉ်းစားတယ်နှာခေါင်းကနမ်းတဲ့အနံ့ကိုပဲစဉ်းစားတယ်လျှာကသိတဲ့အရာကိုပဲစဉ်းစားတယ်ခန္ဓာကိုယ်အထိတွေ့ကိုပဲစဉ်းစားအထူးသဖြင့်အပြင်ဘက်ကအစင်းအတန်အနံ့အရာအထိတွေ့ကြံတွေးအာယုံဆိုတဲ့အပေါ်တွေမှာလူတွေဟာစိတ်ဝင်စားနေကြအဲ့ဒါကိုစဉ်းစားတာများကိုယ်ခန္ဓာကိုယ်ရှိတာသိမစဉ်းစားဘူးမှန်မကြည့်ဘူးလားဆိုကြည့်တာပေါ့မှန်ကြည့်တာကဘာလဲကြည့်တာတော့ဆိုအလှပြင်မှုကြည့်တာပေါ့မှန်ကြည့်တယ်ဆိုတဲ့ကိုယ့်ကိုတတ်မဲ့တဲ့စိတ်နဲ့ပဲကြည့်တယ်သဘာဝတရားကိုသိဖို့ကြည့်တယ်အကြည့်မျိုးမဟုတ်ဒါကြောင့်မို့ကိုယ်တဏ္ဍာမှာဘာတွေရှိသလဲအရှိတိုင်းမြင်အောင်ကြိုးစားမှုရှိလားဆိုမရှိဘူးဒါမို့ကာယကတတိကမ္မထာဆိုတာကိုယ်တဏ္ဍာမှာရှိတဲ့သဘာဝတရားတွေကိုအရှိအတိုင်းအမှန်တိုင်းမြင်အောင်တတိထားပြီးတော့ပွားများအထောက်ရတဲ့ကမ္မထာပဲဖြစ်တယ်တခြားကိုရှားစရာမလိုဘူးအလုံးသိကြတဲ့အတိုင်း32ခုထာသလို့လည်းခေါ်တယ်ခန္ဓာကိုယ်မှာရှိတဲ့အရာတွေအပေါ်ယံလူတိုင်းမြင်ရတာဘာလို့ဆံပင်မွေးညင်းခြေသက်လက်သက်သွားအရေးနော်အဲ့ဒါတွေတစ္ဆပင်စကဆိုတဲ့အရေးလင်၅ခုမြောက်တဲ့အပေါ်ယံကကိုယ်တဏ္ဍာမှာရှိတဲ့ဟာဆံပင်ရဲ့မွေးညင်းရဲ့ခြေသက်လက်သက်သွားရဲ့အရေးရဲ့ဆိုတာအရေးတူအရေးပါဆိုအပေါ်ယံမျက်စိနဲ့ကြည့်လို့မြင်ရတဲ့အရာတွေကစပြီးတော့ခန္ဓာကိုယ်ထဲမှာရှိတဲ့အရာတွေကိုကြည့်လိုက်တာကြည့်တဲ့အခါမှာဘယ်အရာကိုမှသိသိထားเสียမရှိဘူးအားလုံးဟာယွန်းစရာအတိဖြစ်နေတယ်လို့ဆိုလို့အဲ့ဒီယွန်းစရာအတိဖြစ်နေတဲ့သဘောတရားတွေကိုလူတွေဟာကြော်လွှားပြီးတော့လှတယ်တင့်တယ်လို့ဆိုတာလေးလောက်အရေးပြားလေးလောက်အပေါ်ယံလေးပဲစဉ်းစားပြီးတော့နေကြထိုင်ကြတာဖြစ်တယ်အပေါ်ယံအရေးလေးကိုကြည့်ပြီးတော့လှတယ်တင့်တယ်လို့ထင်ပြီးတော့တွေ့တာမှုတွေဆွလန်းမှုတွေနဲ့လူတွေဟာတဏှာရာဂတွေ့တာတတ်မဲ့စိတ်တွေတိုးပွားလာတယ်တတ်မဲ့စိတ်တွေတိုးပွားလာလေလေလောဘမပြည့်တဲ့အခါဒေါသတွေကတိုးပွားလာလေလေအမှန်ကိုမသိတဲ့မောဟတွေကတိုးပွားလာလေလေဆိုကိလေသာအာသဝတွေဟာများတဲ့များစိတ်ထဲမှာအညစ်အကြေးတွေကတိုးတဲ့တိုးလာအဲ့ဒီအညစ်အကြေးတွေတိုးမလာအောင်လို့ခုတမ္ပုတ္တဆိုတဲ့တိတဝနိယကိုရော်လေးဟာမြတ်စွာဘုရားထံမှာကာကတတတိကမ္မထံကိုဆွဲဆွဲမြဲမြဲမျက်မျက်နှုတ်နှုတ်ကြိုးပမ်းအထောက်ခဲ့တာဖြစ်တယ်ဒီကာကတတတိကမ္မထံဆိုတာဖျားပွင့်မှသာကျင့်တဲ့ကမ္မထံမျိုးဖြစ်တယ်တဲ့နော်အဗ္ဗဓမ္မခန္ဓာကိုယ်မှာရှိတဲ့အရာတွေကိုနှစ်သက်မြတ်နိုးစရာမရှိယွန်းစရာအတိအနေနဲ့ရှုမြင်သုံးသပ်တယ်ကိုယ်နဲ့အနီးဆုံးကာကတတတိအဲဒီကာကတတတိဆိုတာမဟာသရိပ္ပဏသုံးတဲ့ပြောမှဆိုလို့ရှိရင်အာနာပါနတတိကလည်းကာကတတတိထဲမှာပါတယ်ဣရိယာပဋ္ဌပပ္ပတို့ကာကတတတိထဲပါတယ်နဝတိဝတိကာဆိုတင်ញိုင်ကိုမျိုးနဲ့ပတ်သက်တာတွေကလည်းပဲကာကတတတိထဲမှာပါတယ်ပေါ့ဒါကြောင့်မို့ကာကတတတိဟာအမှန်တမ်းကျေပြန့်ပြီးတော့အကျိုးဖြစ်ထွန်းမှုကလည်းအလွန်ကြီးမားလို့မြတ်စွာဘုရားကအင်္ဂုတ္တရပါဠိမှာကာယကတတတိကိုအာမထုတ်ဖူးလို့ရှိရင်အမြိုင်းနိဗ္ဗာန်ကိုမစားဘူးတာနဲ့တူတူပဲမသုံးဘူးတာနဲ့တူတူပဲကာယကတတိကိုလွဲချော်တဲ့ပုဂ္ဂိုလ်ဟာတကယ်ကိုအမတကိုလွဲချော်တဲ့ပုဂ္ဂိုလ်ပဲလို့အဲ့ဒါလို့ကာယကတတိဟာကြီးမားကျယ်ပြန့်တဲ့ပညာတွေကိုဖြစ်ပေါ်စေတယ်အတ္တမကြီးမားတဲ့အကျိုးကျေးဇူးတွေကိုပေးနိုင်တယ်လို့
ကာယတတိကိုချီးမွမ်းပြီးတော့ဟောထားတဲ့သုတ်တန်တွေတော်တော်များများရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့ကာယတတိကမ္မထာနဲ့ပတ်သက်ပြီးတော့ဒီကိုယ်တဏ္ဍာမှာရှိနေတဲ့အရာတွေပေါ်မှာအမှန်တိုင်းမြင်အောင်ကြိုးစားအထောက်ကြအောင်ဖြစ်တယ်ခေါင်းပေါ်မှာရှိတဲ့ဆံမင်းလေးနော်အစင်အနံအယတာဝဏတော်ပိခန္ဓာတော်ပိတန္တနာတော်ပိဩကာသတော်ပိအတုဝါဇေကုသပฏิကူလာပုံတရံအဖြစ်နဲ့ယွန်စရာကောင်းတယ်နေရာဌာနအဖြစ်နဲ့ယွန်စရာကောင်းတယ်ဆိုတဲ့ကိုယ်တဏ္ဍာမှာရှိတဲ့ဆံပင်မွေးခြင်းခြေသက်လက်သက်သွားအရေးဆိုတဲ့ဒီတရားတွေကိုအထုတ်ပြီးတော့တရားထုတရားမြတ်ရသွားတဲ့ပုဂ္ဂိုလ်တွေဟာမြောက်များစွာရှိတယ်ပေါ့ဖရာလက်ထက်ကဒါကြောင့်မို့အမတ်တမဲ့မနေချပဲနဲ့ကိုယ်တဏ္ဍာမှာရှိနေတဲ့ဆံပင်ကိုတန်ဖိုးရှိရှိအသုံးချအခုတော့ဆံပင်ကိုဘယ်လိုအသုံးချတော့ဆိုရင်ရောင်းစားရင်လည်းရတယ်ရောင်းစားပြီးတော့အသုံးချတာလည်းရှိတယ်ရောင်းမစားခြင်းလို့ရှိရင်လည်းပဲဆံပင်ကဖြူလာပြီဆိုရင်တော့အယောင်ဆိုးတယ်ပေါ့အယောင်ဆိုးတော့စဉ်းစားကြည့်မယ်ဆိုရင်ကာယတတိကမ္မထာကမျက်နှိုးစရာမရှိတဲ့ရှုထောင့်ကကြည့်ခိုင်းတာကိုကမလှလှအောင်လုပ်ပြီးတော့ကြည့်နေတယ်လို့ဖြစ်တယ်ပေါ့အဲ့ဒါတန်တရားရဲ့ထွက်ပေါက်နဲ့တန်တရားထဲမှာဒုက္ခရောက်မဲ့အကျင့်တွေဟာမတူချဆံပင်ကိုမလှလှအောင်ပြင်တယ်မွေးညင်းလေးတွေနော်ဆံပင်ကိုမလှလှအောင်ပြင်တယ်ခြေသေးလက်သေးကိုမလှလှအောင်ပြင်တယ်သွားကိုမလှလှအောင်ပြင်တယ်ဆိုပြင်ပြီးတော့တွေ့တာမှုတွေတတ်မဲ့မှုတွေတိုးတဲ့တိုးအောင်လူတွေဟာလှုပ်ကြတာဖြစ်သည့်အတွက်ကြောင့်တဏှာရာဂတွေတိုးလာလေလေတွေ့တာမှုတွေများလာလေလေအကုသိုလ်တွေကများလာလေလေဝန်တို့ဝန်ဘိုးကြီးတွေကပိလာလေလေပိလာတဲ့အခါကျတော့ဘာနဲ့ဥပမာတူတော့ဆိုဧရာဝတီမြေကျောမှာလှေတစ်စင်းထားပြီးတော့ကြောက်ခဲတွေကိုတင်မှများတဲ့အခါတဖြည်းဖြည်းလှေဟာမြုပ်သွားသလိုပဲအကုသိုလ်တွေနဲ့ပြီးတော့တန်တရားထဲမှာမြုပ်သွားနိုင်တယ်ပေါ့ဒီတံဗုဒ္ဓလို့ခေါ်တဲ့တိတဝနိယမထေရကတော့ခန္ဓာကိုယ်အရဘောမှာဒီလိုဝန်တို့ဝန်မိုးတွေမဖြစ်စေပဲနဲ့တဏှာရာဂကိုရောတဲ့ရောအောင်ဆိုပြီးသူဟာကျိုးပန်းပြီးတော့ဖယ်ရှားတဲ့အကျင့်ကာယတတိကမ္မထာကိုကျိုးပန်းအထုတ်တယ်နော်နေဆုံးဆံမြင်မွေးခြင်းခြေသက်လက်သက်သွားအရေးအသာအကျော်အယိုးချင်းစီအညွတ်နှလုံးအသက်အမေးဖြင့်အဆုတ်ဥမဥသိမ်စာသစ္စာဟောင်းအုံနောက်တိကျတလိပြည်သွေးချွေးစီခဲမျက်ရည်စီကြီးတန်တွေးနှက်အစေးကျင်ငယ်လို့ခန္ဓာကိုယ်ထဲမှာရှိတဲ့အရာတွေဟာတခုမှတတိစရာမကောင်းဘူးမတတိစရာတွေကြီးပဲမစင်ကြတဲ့အရာတွေကြီးပဲဆိုတဲ့ကာယတတိကမ္မထာကို10မိနစ်ပဲဖြစ်10စက္ကန့်ပဲဖြစ်ကိုယ်ခန္ဓာလေးကိုကြည့်ပြီးတော့ကြိုးပမ်းအားထုတ်တဲ့နေပေါ့ဒီလိုကနေမှမစသေးဘူးဆိုလို့ရှိရင်နိဗ္ဗာန်နဲ့ဝေးနေသေးတယ်လို့ပြောမှာပဲဖြစ်တယ်နော်